အားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ high pack ထဲမှာရှိတဲ့ butterfly နဲ့ insect ရဲ့ garden ကိုလေ့လာပြီးတော့ပန်းဉာဏ်ကြီးကိုရှောက်ပတ်ကြည့်ပါဖြစ်ပါတယ်ဒီမှာတော့ကျွန်တော်ဒီပန်းဉာဏ်လာလူတွေစပိန်ကားလို့ရသလိုပန်းဉာဏ်တွေမှာမြို့ရလူလေးရှင်တွေကိုရေးကြတာပြရပါတယ်ကဲကျွန်တော်တို့အခုစပိန်ကားနေရာကိုတွားကြအောင်လို့ပန်းဉာဏ်လေးကတော့တစ်ပင်ရဲ့ဒီတော့အုတ်ဆိုင်နေပြီးတော့မှာတော့လေပတ်လို့ကောင်းမဲ့အနေအထားလေးတစ်ခုတွေ့ရပါတယ်။နောက်ဆိုလည်းအနားယူစပိန်လာစီကြတဲ့လူများစုတွေ့ရတယ်။ဘာသာကိုလည်းလှူရှားတဲ့လူတွေလည်းတွေ့ရပါတော့နော်။ဒီလေစရိစီလို့နာမည်တက်လို့ပြီးသားကိုတွေ့ရတယ်။ဒီလိုလုပ်တဲ့နေရာလေးတက်ပြတ်ဖို့ဆော်ရနေရာလေးဖားပြတာတွေ့ရတယ်ပေါ့နော်။ဘယ်နဲ့အခါနဲ့ဆော်လို့ရတယ်။ဒီမှာပြဆိုရင်တော့ World Pipe ပန်းဉာဏ်ရဲ့ကာပါကင်ကိုရောက်နေရာဖြစ်ပါတယ်။အရင်ဆုံးကျွန်တော်ဒီပန်းဉာဏ်ကိုတက်ခင်တာဆိုရင်ကျွန်တော်ဒီစပိန်ရဲ့စီးလို့ရတယ်ဆိုတော့ကျွန်တော်စပိန်ကားရဲ့နေရာကိုအရင်ဆုံးသွားပါရဲ့ဗျ။စပိန်သွားတာတော့90ရက်စပိန်၊30ရက်စပိန်အစားအစားရှိပါတယ်။ကျွန်တော်တို့ကတော့ဒီနားကျရတာပဲเนาะအဲကျွန်တော်ကတော့ဘုံချာ၆တခုရှိတယ်ပြေးခဲ့ရတယ်เนาะသတိငါးတဲ့ခါကျတော့ဒီကြက်ပြားလေးပြေးရပေါ့เนาะခေါင်းနိုင်တိုင်ငယ်အဲ့လိုပြောပါတယ်ဒါလူတွေအများကြီးနားလေကြာပြေးရပါလိမ့်ရဒီပန်းကျန်လေးကိုသွားပါပြီသတိငါးပြီးတော့ကျွန်တော်ဒီပန်းကျန်လေးကိုဝင်ဖို့အတွက်ဖြစ်ရပေါ့เนาะဒီမှာဆိုရင်စားတောက်တန်းတွေရောဒါလည်းလူတွေအများကြီးတွေ့ရပေါ့เนาะသောဝင်ခြင်းမှာဆိုရင်လည်းပန်းကျင်မှာစိတ်ပိတ်ပတ်လေးတွေ့ရတယ်ပေါ့နော်။ကဲ။နော်ဆာစီးပါပြီဗျ။ပန်းကျင်ရကြတော့ကျေးပဲဗျ။ဒီပန်းကျင်ကိုလာပြီလေဆိုရင်တော့ BTS ကုပ္ပိအစိမ့်လိုက်မျိုးချက်ကဆင်းပြီးတော့လမ်းလျှောက်လာလေရတယ်။ချက်တူချက်စီးလာလို့လမ်းလျှောက်လာဆိုတော့ဆင်းလေးခက်ချောင်းတွေလည်းတွေ့ရတယ်။ဒီဆိုရင်စပိန်နိုင်ငံကြီးတိုင်းသွားရတယ်ပေါ့နော်။ဒီစပိန်နိုင်ငံကြီးတိုင်းအခုကျွန်တော်တော့စနေမှာပြီ။သွားတဲ့လူတွေရှိပါတယ်ဒီမှာတော့အေးချမ်းပြီးတော့မှဒီတန်းဖြေဖို့အတွက်ကိုကျွန်တော်လုပ်ပေးတာတွေ့ရတယ်အခုဆိုရင်ကျွန်တော်မြင်တွေ့နေတာဆိုကျွန်တော်ဘဲလေးလည်းရှိလို့ရတယ်ကနူးလေးလည်းလော်နေကြတာတွေ့ရရအဲ့ဒီမှာဆိုရင်ဘက်ဆက်ပေါ်ကုချေကွင်းသုံးလေးကွင်းလေးတွေ့ရသေးတယ်ဒီမှာကို clay တွေဘလုံးလာကစားနေရအောင်ပြင်နေရပါဗျာဒီဆိုရင်အားစားလို့ရတယ်နေရာလေးတော့ဒီမှာလည်းခက်စီရင်ချင်တာလေလာရလေးလာတယ် butterfly ကတ်ကိုကျောက်ပြပြီဒါက butterfly ကလည်းအစ်ဆက်ကြီးရေပေါ့နော်သူကတော့ပညာလေးရနေဆယ်လေးကြီးကိုမနေ့7နာရီကျော်ကနေမိနစ်လေးတိုင်ကြည့်ဖြစ်တယ်7နာရီတိုင်ပြိပါရကြဒီမှာ stop line နဲ့ဒီ draw ကိုသတ်ကြည့်ရအောင် draw ထောင်းထားလိုက် spring လေးကိုဒီမှာအပ်ခဲ့ပါပြီဒါဆိုဒါကပန်းဖြေနေနားယူဖို့ရေးဒါကတွေ့ရတယ်ဒီအနေနဲ့လက်ပြလေးပြန်နေရတွေ့ရတယ်ဘယ်တော့မှစာကြည့်ကြည့်လို့လက်ပြလေးနဲ့လှစင်တာတွေ့ရတယ် Incredible World or Insect and Butterfly ဒီကြီးကတော့အခမဲ့ပါပါနော်စာပြရပါတယ်ဒီကြီးနေနေပေါ့နော် Sister Vivian တော့မှာတော့လက်ပြလေးကိုကျောင်းလေးကိုပြန်တွေ့ရတယ်နော်လေးပြရရင်ပုံပြအစင်းမျိုးအင်းဆက်မျိုးပြရနော်ဒီတော့ကြည့်ကြပါဒီမှာဆိုရင်အင်းဆက်လေးတွေအာဂျင်ဒိုးလေးတွေဆမ်းမိတ်ဆက်စီလေးလောက်အောင်နော်ဒီဘက်ကကြတော့အလုံးကြီးရဲ့ခြေချပိုးတယ်လို့အင်းဆက်ကလည်းထွက်လာတယ်နော်ဒါကတော့အင်းဆက်ကြော်ပါတော့ဒါကတော့ပြပြရမယ်နော်ဒီလိုဆိုလည်းဒီအင်းဆက်လူွယ်လေးတွေကိုပြထားတွေ့ရတယ်နော်
ဆိုရင်လေးပြလူကိုညာနေလို့ကြာတာရှိရတယ်ကြာခဲ့တဲ့မှာလိလာကြီးပါလေဆိုရင်တော့ကျွန်တော်ဒီ butterfly entrance ဆိုတဲ့ဒီပါလိလာအောင်ဒီဆိုရင်တော့ butterfly garden area ကိုရောက်နေပါဆေးပြ garden area ကြီးရေပေါ့နော်ကြော်လေးကိုလာပေးရတယ်ဘူးကြီးညာဘက်ချဲသွားရဲဆိုရင်တော့ဒီနေရဲ့ဒီစိတ်ကိုကြာလာပေးရတယ်ပေါ့နော်ဒီဟာဆက်ဆက်ဆရာလေးနဲ့ပါတယ်ဆက်ဆက်ပြီးသွားရင်ကောက်ဘေးဘေးဘေးဆိုတော့သွားကြည့်လို့ရတယ်ဒီရဲ့မျိုးစိတ်ဒီအားလုံးကိုထပ်ထပြီးဟာတွေ့ရတယ်။လေးပြလေးလက်ရှာမှာတော့အဲဆိုတော့လေးပြလေးတွေ့ရတယ်။ဒီကောင်လာပါရဲ့ဗျာ။ဒီကလေးကိုဘောကြီးလေးရပါတော့။ဟာလေးပြရင်မဟုတ်ဘူးအပင်မျိုးစိတ်လေးတွေကထပ်ထအောင်တွေ့ရတယ်နော်။ဒီတော့ဒီဘာဝတိုင်းခါလိုက်ပြရအောင်ဒီလိုဆိုလဲဒီအမှာပန်းပင်မျိုးစိတ်လေးတွေရောလေးပြလေးတွေရောလိလာစေရမယ့်နေရာလေးတစ်ခုပါပဲဗျ။အဲလေးပြလေးတွေကိုရှင်းရကြည့်ယူပါပြီ။ဓာတ်ပုံတွေလည်းရကြည့်ပါပြီဆိုတော့ပြန်ထပ်ပါပြီ။ဒီတော့ကြည့်ရတဲ့လေးလေး space and space ဆိုတော့အဲကောင်ယူရဲအနေနဲ့ချားနေရတဲ့ကိုရောက်သွားပြီတော့ထင်လာပါတယ်ဗျ။ကျွန်တော်လေးကြဦးရဲကိုကြည့်ခဲ့ပြီးတော့ဘာဆက်ရှက်လာတဲ့ခါမှာဒီဟာကံကိုရောက်ပါတယ်ပေါ့နော်။အဲ့မှာဆိုတော့ဖိတန်ကတရားကိုရပါတယ်။ဒီမှာဆိုလည်းဒီအချားပြင်ပအားကြီးဒီမှာလာပြုလို့မရဘူးပေါ့နော်။ဒီကလေးသားရေကိတ်တွေကိုထားလို့ရတယ်လေးသားရှိတယ်ဒါဆိုရင်ဘန်း20နဲ့ငါးလာလေးကိုထိလို့ရပါတယ်ကျွန်တော်တော့ကျွန်တော်ထိပါတယ်ကျွန်တော်ငါးလာထိရအောင်နော်အာဒီနေရာကတော့အဓိကဒီရဲမှာပေါက်တဲ့ပင်လေးပေါ့နော်ကြာလို့ကြာကျွန်တော်အီလုံးကြီးရဲ့ပင်လေးတွေအများကြီးကြာထားရနေရာလေးပြောပါမယ်နော်ကဒီဘာပတ်ဝန်းကျင်ကိုထိန်းသိမ်းတာဒီမှာပေါက်တဲ့အချိန်များစုကိုပြသထားရှိရတယ်။ဒီတိုင်းရင်းနေမှာလေဒီအချိန်ကြောင်းလေးလာလားအတော်လေးကြောင်းလေးလာလားတော့အားရှိကြတာကိုတွေ့ရတယ်။ဟင်းဒီနေရာလေးကျထွက်လိုက်ကြအားလုံးပဲကျွန်တော်ဒီနေ့မှာတော့ profile pack ကိုမအရလက်ဖက်ခဲ့တာဖြစ်ပါတယ်เนาะတန်းကျန်ဆိုရင်ဖက်ဖက်ဖက်ဖြစ်တာ ਨੇ ပေါ့เนาะအဒီမီရိုးတော့လို့လုပ်လို့ရပါတယ်ကြာနောက်ပြီးတော့ဒီမှာ
လိုကေရီရောပေါ်နာရောအများဆုံးလာရောက်ဒီမှာကြာတော့ပြေးကြတယ်ပြီးတော့စပိန်နဲ့စီဗီရောမှာအရင်ကတည်းကတော့ကြာတယ်ဆိုတော့ပြောပြလာဆက်ကြအောင်လေတွေ့ရပါတယ်ကြာတွေ့ကြရင်ဖွင့်ကြရတော့နောက်ချက်နိုင်ရင်ရရှိနိုင်ကြာဒီလိုဖလာပြီးမှလည်းချိန်ကုန်သွားပြီဆိုတော့ဒီတန်းကျန်လေးကိုနောက်နဲ့ပြည့်စုံပါတယ်ကြာအားလုံးပဲကြည့်ရှုနေတဲ့ကြာကြည့်ပါတယ်တော့ကြည့်ပါတယ်ကြာ